ရှမ်းပြည်နယ်မြို့တော်တောင်ကြီးမြို့ပေါ်ရပ်ကွက်တချို့မှာလူငယ်အမျိုးသားတွေကိုစစ်မှုထမ်းခေါ်ယူနေပြီလို့စည်ရင်းဝင်လူငယ်တွေရဲ့မိတာစုဝင်တွေကပြောပါတယ်ဒီတဲ့င်းကိုတော့စိုးပွေးကတင်ဆက်ပေးထားပါတယ်တောင်ကြီးမြို့ကမြို့ပေါ်ရပ်ကွက်တွေဖြစ်တဲ့ရွှေတောင်ဈေးပိုင်းနဲ့ပြည်တော်သာရပ်ကွက်မှာမက်စတာဆက်ရှင်တွေကစစ်မှုထမ်းခေါ်ယူခြင်းဆိုင်ရာအစည်းအဝေးလုပ်ပြီးနောက်တရက်ကွက်ကိုလူ3ဦးစီမဲနိုင်ခေါ်ယူသွားတာဖြစ်ပါတယ်ဒီအချိန်နဲ့ပတ်သက်ပြီးပြည်တော်သာရက်ကွက်မှာရှိတဲ့စစ်မှုထမ်းစည်းဝင်လူငယ်ရဲ့မိသားစုဝင်တယောက်ကအခုလိုပြောပါတယ်။သူကဒီရက်ကွက်မှာပေါ့နော်ဒီရက်ကွက်မှာ၃ယောက်ရှိမှာ၃ယောက်ရှိတော့လို့အဲ့ဒီမှာပါသွားခဲ့လို့ရှင်သူကအထက်ကိုတင်လိုက်မှာအထက်ကိုတင်လိုက်မှာအဲ့ဒီကလေးကြောင်တက်နေရလို့ဆိုရောလို့ပြောခါစားကြောင်တက်နေရဆိုလို့ရှင်တော့သူတို့ကတော့ဟိုစဉ်းစားပေးမှာပါစစ်မှုထမ်းခေါ်ယူခြင်းဆိုင်ရာအစည်းအဝေးဖိတ်ကြားစာရဲ့ပေါ်ပိုင်းမှာနိုင်ငံသားစီစီရေးကပ်ပြားမက်ပုတ်တင်ကိုစမတ်ကက်လဲလှယ်ပေးရန်လို့ရည်သားထားပြီးစာရဲအောက်ပိုင်းမှာတော့စစ်မှုထမ်းဆောင်ဖို့နဲ့ပတ်သက်ပြီးဆွေးနွေးဖို့ဖိတ်ကြားခြင်းဆိုပြီးရည်သားဖော်ပြထားပါတယ်စစ်မှုထမ်းအကျုံးဝင်တဲ့လူငယ်တွေကအဓမ္မခေါ်ခံရမှကိုစိုးရိမ်ပူပန်နေကြပါတယ်ဒါကြောင့်အစည်းအဝေးကိုလူကိုယ်တိုင်မတက်တော့ပဲပြည်သားစုဝင်တွေကပဲကိုစားသွားတက်ကြတယ်လို့ဆိုပါတယ်အဲ့ဒီစီဝေးကိုတွားတက်ခဲ့တဲ့စစ်မှုထမ်းအကျုံးဝင်လူငယ်တယောက်ရဲ့မိခင်ဖြစ်သူကအခုလိုပြောပါတယ်အဲ့တဲ့မိရဲ့ပေါ့အကွက်ဘာလုပ်နေလဲတဲ့မိတော့တောင်းတက်နေလို့ပြေးရတာပေါ့တက်တက်နေတယ်လို့တက်ရရလို့ပြောလိုက်တယ်လေဒါပေမဲ့လေသူတက်ပြရနေလို့ပေါ့တနီလို့ပြောလိုက်တယ်အဲ့ဒါဟုတ်ဘူးအဲ့ဒါကသူကပါတယ်ပေါ့နော်ဒီရောက်သူတို့တရားနဲ့ဘလောက်ဆိုလဲမသိဘူးရဲ့ကွက်ထဲမှာအဲ့ဒါပါတယ်ဘင်းသားရဲ့တဲ့မိသားကိုသူ့သူ့မိဟောဖတ်ဟောလုံးကျေးကျူးစုနေလူရဲ့တောင်ရဲ့တောင်းသားရဲ့ဆိုတော့သူကတက်ညာပေးတယ်တဲ့ဒါပေမဲ့အခုတော့လောဆယ်တော့တက်ညာတာနောက်ွယ်သူကဒါတော့အရင်တော့မင်းနိုင်မှာစစ်မှုထမ်းဖို့အတွက်ရွှေတောင်နဲ့ဈေးပိုင်းရက်ကွက်ဒီမှာမဲနိုင်ရွေးချယ်သွားမှဖြစ်တယ်လို့ဆိုပေမဲ့ရွှေတောင်ရက်ကွက်မှာတော့စစ်မှုထမ်းချင်တဲ့သူတွေအသင့်ရှိနေတယ်လို့အစည်းအဝေးတက်ရောက်သူတွေကပြောပါတယ်အစည်းအဝေးကိုရွှေတောင်ရက်ကွက်အုပ်ချုပ်ရေးမှူးရုံးနန်းအောင်ကေဟာနဲ့အခြေခံပညာထက်တန်းချောင်းအထက်ကကိုတို့မှပြုလုပ်ခဲ့ပါတယ်